ဒီတော်စုသစ္စာတရားစာကိုအင်တာနက်စာမျက်နှာမှာဖော်ပြခဲ့လို့စစ်တွေဥပဒေပုံမှန်66ဂါကြီးနဲ့တရားစွဲဆိုခံထားရတဲ့ The Voice Daily Editor ချုပ်ဦးကျော်မင်းစွေကိုဇွန်လ30ရက်ကဗဟန်တရားရုံးမှာရုံးထုတ်ခဲ့ပါတယ်။ဦးကျော်မင်းစွေရဲ့၄ချိန်မြောက်ရုံးချင်းမှာတော့အာမခန်ရှောက်ထားမှုထပ်မံပယ်ချခံခဲ့ရပြီးတရားစွဲဆိုထားတဲ့ဒုတိယဗိုလ်မှူးကြီးလင်းထွန်းကနေပြည်တော်ကိုတာဝန်နဲ့တွားရောက်နေတာကြောင့်စစ်ဆေးမှုတွေမလုပ်ခဲ့ရဘဲဇူလိုင်လ9ရက်နေ့ကိုထပ်မံချိန်ဆခဲ့ပါတယ်။ဒီမှုမှာဦးကျော်မင်းစွေကိုစစ်တပ်ကပုံမှန်66ဂါကြီးနဲ့တရားစွဲဆိုတာမဟုတ်ဘဲရဲစခန်းကပုံမှန်မှားတက်တာကိုဗဟန်းမြို့နယ်ဥပဒေအရာရှိကပြင်မပေးဘဲဆက်လက်တရားစွဲဆိုထားတာဖြစ်တယ်လို့ The Voice Daily ရဲ့ဥပဒေအကြံပေးဦးခင်မောင်မြင့်ကပြောပါလေ။ဗဟန်းမြို့မှာရဲစခန်းကနေပုံမှန်တက်လိုက်တဲ့အချိန်မှာ66ဂါကြီးဆိုပြီးတော့တာမန် personal account နေဒီ Facebook account တွေကနေတင်တဲ့အမှုမျိုးနဲ့တင်လိုက်တဲ့အတွက်66ဂါကြီးဖြစ်သွားတယ်တက်ကလည်းပဲတိုင်ကြားသူဒုတိယဘုံကြီးလင်းထွန်းရဲ့တိုင်စာမာရောသူကိုယ်တိုင်ရဲ့ထွက်ချက်မာရောဒီဆက်သွေးဦးတွေပုံမှန်66ဂါကြီးနဲ့အရေးယူပေးပါလို့တိုင်ထားတာမဟုတ်ဘူးဗဟန်းမြို့မှာရေစကန်းကနေပုံမှန်မာရင်ပြီးတော့တက်လိုက်တယ်ဗဟန်းမြို့နယ်ဥပဒေအရာရှိကနေမာရင်နေတဲ့ဥပဒေပုံမှန်ကိုပြင်ဆင်ပေးခြင်းမပြုဘဲနဲ့အဲ့ဒီပုံမှန်နဲ့တရားစွဲတဲ့အတွက်ဒီအခက်အခဲတွေကြုံတွေ့နေရတယ်ဦးကျော်မင်းစွေဟာပထမအကြိမ်ယုံချင်းတွေကကျမ်းမာရေးအတွက်အာမခံရှောက်ထားခဲ့ပေမဲ့ညင်းဆိုခံခဲ့ရပြီးယုံချင်း၄ချိန်လုံးအာမခံရှောက်ထားမှုညင်းပယ်ခံခဲ့ရတာဖြစ်ပါတယ် The Voice Daily ကဥပဒေအကြံပေးအနေနဲ့တရားရုံးပြောင်းလဲစစ်ဆေးဖို့ကြမ်းကြိမ်လွားတွေတင်သွင်းထားပြီးလာမယ့်ယုံချင်းမှာတရားရုံးပြောင်းစစ်ဆေးဖို့တင်ပြနိုင်မယ်လို့ဆိုပါတယ်တရားရုံးပြောင်းလဲစစ်ဆေးဖို့ကတော့ကျွန်တော်တို့ပြီးခဲ့တဲ့တနင်္လာနေ့ကနေစပြီးအလုပ်လုပ်လိုက်တယ်ပေါ့နော်အလုပ်လုပ်လိုက်တဲ့အခါမှာဒီတရားရုံးကဘယ်လိုအကြောင်းတွေကြောင့်ဒီတရားစီရင်ရေးကိုမှန်ကန်မျှတစွာစီရင်မှာမဟုတ်ဘူးမယုံကြည်ဘူးဆိုတာကိုသူကကြမ်းကြိမ်မှာတင်ရကြမ်းကြိမ်လာရဲ့သဘောကဒီသူတင်ပြတဲ့အချက်လက်တွေမှားယွင်းတရားစွဲဆိုပြီးတော့အရေးယူခံမှမရဘူးတရားရုံးကိုကျွန်တော်တို့ကတောင်းခံလိုက်တဲ့